Ah, dame mi mano. Ya, ahí, ahí, ahí. Se viene, llámalo, se viene. Bueno, arriba. ไอ้กูไอ้กูแต่สารละบ้าเลยมั้งที่อ่ะเออวันนี้สวัสดีมาเออชีวิตเดี๋ยวนี้ค่อยๆอาเซียวไลฟ์ตัวใหญ่กูมาเนี่ยที่ตอนเดียวน้าพี่ที่มามินิจงสวัสดีตัวที่มาตัวใหญ่เดี๋ยวลุยใต้เตียงด้วยอันนี้ก็แค่ที่มาตัวไลฟ์ปุ่นเลยค่ะมาเดี๋ยวมินิจงเนี่ยจู่ๆสุดยอดเลยตัวเหนียวอยู่หินเลยปะน่ะเดี๋ยวที่อาอุมาทำหน้าเสียงสุดเลยตัว ที่มาตัวมีดีจังกูคุยเลยค่ะแล้วทุกตัวเลยสิบวันเลยแล้วไงทุกคนสุดเลยตัวสิบวันเยอะอ่ะเอาไม่เลยเลยเดี๋ยวไปยูซาเลยเนี่ยยูจิมูเลยเนี่ยเดี๋ยวจะมาการ์ดเนี่ยโอ้บ้าอย่างอะไรตัวเดี๋ยวไปงั้นตัวเสียดีวันที่เรียนอยู่สุดเลยตัวแล้วทุกตัวเลยเนี่ยบ้าเดี๋ยวไปเนี่ยเนี่ยลูกเอาแล้วกันทุกคนสุดเลยเอาไม่เลยเลยเนี่ยบ้าแต่จังเดียวทำไมวันนี้เราคุยได้ไปเออเอาไม่มุ่งเนี่ยเอาไม่มุ่งเนี่ยมีดีคุยไปได้สบา
ကိုသင်တန်းသင်တန်းဆက်တယ်ကလေးတော့လိုက်လာပွဲဟာတခုပါနာဒါအဲဒီမှာဆိုရင်ဟိုမောင်လူငယ်ကွန်ရဲကငါတို့ဒီအင်္ဂလိပ်တပူသင်တန်းအတွက်အခုပြီးထွက်တဲ့အဲ theory နောက်ပြီးလက်ရှိသင်တန်းပြောရင်လည်း theory ကိုလေးတော့အမှတ်တရဟိုအသင်းဒီအသင်းတော်ဒီနဲ့ဒီကဒီမီလီတန်ကိုလိုက်ပို့တယ်နောက်ပြီးဒီမှာရဲ့ဒေတန်တရကိုလေးတော့ဒီကိုအကုန်ပြည့်စုံအောင်လေးလာဖျောက်ဆိုပြီးရဲ့လိုမျိုးရှိနေတာလာဖပိတ်တယ်ဟုတ်ကဲ့ဒါဆိုအခုအခုဒီလာရအထင်ပါပါလဲဇနီယာလာပေါ်ပါမတင်တာဖွေးသားတယ်ဟိုဆရာဆရာတင်ရောပါရဲ့အဲဆရာဘယ်တော့လေးရလားပေါ်ပါနဲ့အဖွေးတော်တွေကလို့တစီလားပေါ်တယ်အဖွေးတို့ဖွေးသားအားပြရလေးရလားပါနာစီရစီငါရလားပါအမေရင်ပါနတ်ဆုံးဟုတ်ပါသူအကူကဟိုဒီအကူအင်္ဂလိပ်စာအတန်းနဲ့ပတ်သက်လို့ပါနော်ဒါအကူသင်တန်းဖွင့်လိုက်ပါသူကတလားလောက်ပဲရလိုက်ပါလို့ပြောပါမလဲသူကရမှာတလားလားဖြစ်မှာဟိုဇာအတိကုံနိုင်ရလာခပါလေလို့ဆိုတော့ဒီတလားအတိုက်တော်မှာဆိုရင်သူတို့ထင်ထောရလောက်တော့မကတချို့တွေပုံကုန်ဟိုပါစက်ဝဲတစုံနေလေးကုကုသောသောတင်လဲဆရာယူအဲတရတော်ရိုးဟိနဲ့တွေ့ကြောင်းဟိုတနေ့ဒီတလောက်အတုတွေမှာကျွန်တော်တို့ထင်ထောက်တဲ့ဟိုအောင်မြင်သိနေလို့ပြောလို့ရပါနော်ဟိုနောက်လေးတို့ဒီကျုံတော်ရင်အတွက်အမျိုးကြီးနောက်အင်္ဂလိပ်စာနဲ့ပတ်သက်တော့အထောက်ပံ့ညွှန်ပြရတယ်နောက်တစ်ခုလေးကျုံတယ်ခါဆိုတင်ပြပါဥမာဂမ်မာရိုးတစ်ခါဘဂလာဘာရီရိုးရတယ်ဟိုပုံပြီးအတိုက်စားတွေနဲ့အထက်ပြည်တော့ပါပို့လို့အကျိုးရင်းနေလို့ဒီတလောက်လောက်ဒီဆိုလေးတို့အင်္ဂလိပ်စာဘလိုလောက်တွေမဟုတ်ပြနေတဲ့တခါအမကိုကျောင်းဆောင်နေလို့အမျိုးကြီးအထောက်ပံ့ဖိလို့ပါဟုတ်ကျောင်းဆောင်တော့ပါဟုတ်ဟုတ်အေးဟိုဒီအကူအဲ့ကွာဒီသင်တန်းနဲ့ပတ်သက်နေပါလားမသိရဟုတ်ပါပတ်သက်ပါအကူကသင်တန်းနာနေပတ်သက်ပါအမကိုဒီအကူတို့ဒီကြည့်ပြပြလိုက်ကြသင်နာကအတွေ့အမှုနေပါမသာပါခုနကမြင်ရတူပါအဲ့ကြောင့်ဒီသင်တန်းနာတော့အကူပတ်သက်ပါဒီသင်တန်းဖိနိုင်ရဲ့အကူတို့ဒီဟုတ်ကဲ့အမျိုးသားရဲ့
ဲ့အဲ့ကပိတဲ့ကိုမြတ်သားတို့ညပြီးဖို့မိပါတယ်အခုတို့အမေနဲ့တင်နေတယ်ကွာဒီကြားအခန့်ခံတော့ဒီဘာလဲဒီတဲ့နဲ့ပတ်သက်ပြီးတော့ကွာအမေရာဒီရှင်းတယ်ကြားပါဟုတ်ဟိုအတေအတင်နဲ့ပတ်သက်လို့ပါလဲတခုလားတခုလားပါနော်ဟိုဒါခက်ခဲနေလည်းရှိပါဘို့နာတခါကောက်ဟောင်းနေလည်းရှိပါဘို့ညနေဒီတင်နဲ့ပတ်သက်လို့နေနေလောက်ရှင်းပြလို့ရပါဘို့လားကိုခံစားရပါနော်အခုမြင်သလားတော်တော်နည်းနည်းတော့အခက်ခဲတွေ့ကြရတယ်လို့သိပါတယ်နော်ဟိုအတော့ပိုင်ကျော်ဖို့လေဆိုတော့ဟိုအခုလောက်တဲ့အခုသင်္ဘောဖွဲ့တဲ့နေရာနှိုက်နေတာဖြစ်လာပါတယ်နှိုက်နေတာဖြစ်လာတဲ့အခါအခုရဲအခက်ခဲလာပါနည်းနည်းပေါ့ပေါ့ကိုစိတ်ကောင်းဖြစ်ပါလားဆက်တဲ့ပိုင်ကျော်တော့အောင်လို့ဆွေးပြပါလားအခုဆိုအောင်မြေသွားနဲ့ပြီးဆုံးတော့လည်းလို့လေအခုပြောလို့ရပါလားဟုတ်တယ်လားကပါလေနီယံပြောင်းလဲရဲ့ဆိုတလားလားနီယံပြောင်းတလားလားဖြစ်မှာမနီယံပြောင်းလဲရဲ့ဆိုကေဟိုဇာကြပြောင်းလဲပါမသိနာဟိုအဓိကတော့ခါအစာပိုင်းပြိုးကလေးဆိုကေဟိုစီဒန်ကြောင့်ရဲ့ဟိုခက်ခဲကြောင့်ပါလားစီဒန်သမီးလေးပြည့်တုံးဖြစ်နေတော့ဒီဦးရစီဒန်ဆန္ဒနဲ့မိမိကကဖြစ်နေတော့ပြောပါတယ်ဒါကြောင့်အပေါ်ကအစ်တို့ကြောင့်ရပါဟိုနားတနီယံဆိုပြောင်းလိုက်ကဟိုအဆင်ပြေလောက်ပါလားမသိရအဆင်ပြေပါတယ်အဆင်ပြေပါတယ်ကုန်းကိုဆက်ပါရပါလား။ဒီကဟိုအစားပထမဆုံးကြောင်းသားတွေကဒီကပထမဆုံးနေရာမှာဖွင့်ခါဇလာလာရခဲ့ပါလားမသိရ။ကြောင်းသားတွေကပထမဖွင့်ခါဆင်ဆင်သွန်ခုမှာလူစုစုပေါင်းကလူ200ဒေါ်လာရတယ်လို့အခုသိရပါလား။တိတိကျကျဆေးရဲလို့တော့အခုပတ်မှာမင်းနဲ့ကြောင်းဆေးရဲကိမ်းမှာမပိုင်းပါလား။အခုအတိခါရလာတော့200ဒေါ်လာရှိနေလို့သိရပါလား။အခုကနိမိခင်ရပိုင်အိုးပြောင်းလဲရပါနော်ဒီစီဒန်နဲ့ပတ်သက်လို့ပြောင်းလဲရနားတော်တော်ရလားခါလူကဇလာလာပဲကြံလိုက်ပါမသိရနားတော်တော်ရလာတဲ့အခါလူကဟိုလူ101ကျင်လောက်ပဲကြံလိုက်ပါတယ်လားအဲကြောင့်ဖိတ်လို့လေးဆိုတော့အဲမီဒီယာဒေတာနည်းနည်းဝီလာဟာတကယ်နောက်ပြီးလောလာမှာတော်တော်နဲ့တော်ပြောင်းလဲကြမှာတော်ဖြစ်ထားလို့နေရတဲ့တော်မှာတော်ဖြစ်ထားတဲ့အခါခလေးလူတွေလေးလာလာမကောင်းနေတော့ဖိတ်ကြတာကြောင့်ဆက်ကြောင့်လူနေလာတော့ပုံဆိုင်ပါအဲ့ဒီကဟိုခဏကရပ်ပဲစေတန်းနဲ့စေတန်းနဲ့ကတ်ကပ်ပြီးရေစေတန်းစံပွေးကြပါနဲ့ပိုင်လိုက်ရလို့ပြောနားတဲ့နဲ့လေတော့ဒီလိုလားမျိုးမှာဒီလိုလားမျိုးမှာယူပါဖလားဟိုဥမာကျွန်တော်ဒီမက်ချ်လာကစပါဘောမက်ချ်တကူဆိုမက်ချ်လာကိုယ်နေကစလို့ပြောမလဲအဲကိုကဧပြီ7ရက်နေ့ထိပဲဆိုကြဒီကဲမှာသူတို့ခါကနှိုက်တဲ့နေ့တိုင်းမှာစေတန်းစံပွေးကရှိနေပါဖို့ကျင်းဖို့ဆိုကေဟိုနားနိုင်တယ်မလဲမပြောင်းနေရဖို့လို့ဆိုကေဟိုအဆန်ပြပါဖို့မဟုတ်ပါဘာနဲ့ညနေနားနိုင်တယ်မှာဇန်နဲ့မလောက်ဖို့လို့စိုက်ခုထားပါမသိရအခုအနေနာပြရရောဟိုအခုခြံတာပါနာအခုကဇာဘက်ဆိုရင်အပင်းတစ်ခုလုံးကိုရှုံပြီးလို့မပြုတ်နိုင်ပါမပြုတ်နိုင်တဲ့အတွက်ကြောင့်အခုခြံတာရောမျောတော့ဖက်အပင်းကိုတိုက်ပြန်ဖို့ကတော့နားနိုင်မှလေဒီရဒီပါနဲ့ဒီရဒီအလိုက်ပါနေဒီလားကဒီလားဒီအခုဒီဝေချရတော့အခုနောက်ကျင်းပါတဲ့ဘူးရဲ့မဲဝင်ပါပဲအခုကျေပါစေပါနာ။ဒါပဲလို့လေဆိုတော့ဟိုဖက်မကကိုတို့ကပထမကျေပခအမှန်တော့လေဒီဖက်တုတ်ကုန်လိုက်တဲ့အခါအကိုတို့ကအဆက်ဆက်ရရဆင်ပြေလာတဲ့အတွက်ကြောင့်အကိုတို့ကဒီဖက်ပဲဂူးရှေဖို့လို့ပြောရမှာ။ဟုတ်ပါအကူဒါအိုက်ကိုနဲ့နပိကေအတူတူလုံးနေရဲ့အဖွဲဟိပါဟုတ်ပါနာ။ဒါဇာအဖွဲနဲ့လုံးနေရပါတလားကပြောလခ။အကိုတို့လုံးနေရဲ့အခုအဖွဲ့ဆိုတာသာပြုပါမယ်။အခုအိုက်ကိုအဖွဲ့ကကြာလို့ရှိခဲ့ရယ်။ဟိုမေခအလင်းအောင်ပါနော်။ဆိုအိုက်ကိုနဲ့အခုဒီတခါအဖွဲ့နဲ့ဆက်စားပြီးလုံးနေရယ်အဖွဲ့လင်းတော့ရှိရယ်လို့ပြောပါတယ်ဆိုပြီးဇာအဖွဲ့နဲ့လုံးနေပါမသိရ။ကိုရောအဖွဲ့နဲ့အများသောပဲဆက်စပ်နေရဆိုဒီကိုချမ်းတင်မှာဆိုအခုလူမှုရေးခေတ္တအဖွဲ့တော့နောက်ပြီးအခုမောင်လူငယ်ပွင့်အဖွဲ့တော့ပါနာ။ဟိုဆရာအောင်မြင့်သူတို့အဖွဲ့နဲ့ဆိုတော့ဟုတ်ပါဟုတ်ပါအကူကဒီမမဒီဖက်မှာဆိုလို့ရှိခဲ့ရဇလောင်းခံဘူးရင်မဲဖက်မှာပြကြပါနာဆိုနားမင်းတိမ်မှာကတခါလူတိုင်ကိုဟိုတခါနေရာသူ့လက်လက်ပြီးဝဲဒီလိုမျိုးဖွင့်အောင်ကောင်းရလို့ဆိုပြီးကပြိုးဖို့အစီအစဉ်တိုင်းပါတိုင်းရှိပါလားလို့ရှိပါတယ်ရှိပါတယ်အမျိုးကြီးပြိုးဖို့အစီအစဉ်ရှိပါလားနားမင်းဒီမှာအကူပိုင်ကျောင်းသားလူတွေဒီကိုလေအကူတို့အမျိုးကြီးနှုတ်ဆော်ဖို့တီးလို့အကူတို့ပြေချင်ပါလားဟုတ်ပါအကူပိုင်ဒီနိုင်မှာလူ100ဆိုနားနိုင်မှာလူ200လူ300တက်နေအောင်ဒီကတော့လောက်ပြီးနိုင်လောက်ပြီးနိုင်ဖို့လို့ဟုတ်ပါဘူးတို့ဒီမှာထားလို့ဟုတ်ပါလားဟိုဟိုဟိုအခုနပြောလက်ခဲ့ဒီမောင်လူငယ်ကွာရကလည်းဆရာတိုင်းနည်းနည်းထောက်မပြပြပါနာဆိုကဲဟိုကြံရအပင်းနေကြလို့ခဲ့တာအဲ့ကိုမှဆိုကဲဒီအလုံးကိုတောင်းဝိုင်းပြရပါဖို့ဒီမှာဆိုကဲ